WWE စီစဉ်လေးကိုမလွတ်တမ်းကြည့်ရှုနိုင်ဖို့ရွှေစင် YouTube Channel ကို Like and Subscribe လုပ်ထားဖို့မမေ့ကြပါနဲ့နော်နေမင်းရဘာလို့တယောက်တည်းရှိနေရလဲသူ့မှာဘာလို့အဖို့မရှိရတာလဲနေမင်းခင်ဗျာအထူးကြံနေရှာတော့မယ်သူလည်းငါလိုတယောက်တည်းပါလားတန်ဆိုင်လေးတွေရေနေမင်းကိုအဖော်လုပ်ပြီးအတူနေပေးကြနော်မဟုတ်ရင်ဒုက္ခများအထီးကျန်နေရှာမှာပါလုံးနေလေသမီးသမီးသမီးလေးဘာပြောစရာရှိလို့ဖုန်းဆက်တာလဲဩသမီးပဲမှာလေလို့သမီးရဲ့ပြင်မှာမိမိတက်ရှောက်သွားနေရတယ်ဘာမှမသိပဲရှောက်ပြောမနေနဲ့အပြင်မှာဆိုတော့ဝရဏအရှိမရက်နေလို့ပြောတာဩသမီးရဲ့ဖေးရလေတငယ်ချင်းနေနဲ့ငါသမီးလေးကအပြင်နေရှောက်သွားနေမှာဆိုလို့ဖေဖေစိတ်ပူလို့ပါသမီးရဲ့သမီးအိမ်မှာပဲနေတော့သမီးနော်ဘဲမှမသွားနဲ့နော်သမီးနော်ဒါပဲလားဖုန်းချတော့မယ်အော်ဒီပေါင်းသမီးရေသမီးရဲ့အတန်းလေးကိုလေဖီဖီနားတောင်လို့မဟုတ်သေးလို့ပါသမီးလေးရဲ့တုံးရဲ့အတန်းက
ဖေဖေရဲ့မဟေတီအတန်လောက်နားထောင်လို့မကောင်းပါဘူးအဲ့မိန်းမရဲ့အတန်ကိုစက္ကန့်တိုင်းမိနစ်တိုင်းနားထောင်နေလိုက်ဟာသမီးလေးရေဟုတ်ပါွားထောင်းတော့မယ်ဒီမှာအဆင်ပြေမနေဘူးနော်ဟောသမီးလေးကတုံးသိမရှိတော့လားသမီးဖေဖေလေးသမီးရဲ့ဘန်းအကောင့်တွေကိုတင်ကအထည့်ပေးထားမယ်နော်သမီးနော်သမီးလိုအပ်တာလေးသုံးလို့ရအောင်ပါသမီးလေးရေနော်သမီးနော်အဆင်ပြေလို့တာလို့သုံးရတော့သုံးဖို့ ready ပဲ okay နော်ဖုန်းချလိုက်တော့မယ်သမီးသမီးอ๋อมาตะมี้เลี่ยวหรอกว่ะกะลิลิตงตงฟ้าช่วยมาซาได้อูล่ะตมี้ไม่ซาได้ลูกพ่อพ่อตมี้เนี่ยอดุดูซ้าผู้ส่งนี่ล่ะ12นาทีตองจ่อตั๋วไปตมี้เนี่ยทมิ้นตั๋วซ่าอย่างเนาะโอเคพ่อพ่อต้มเองเนาะล่ะအမေဆိုပြောတော့နေအိတ်နေရလားဟုတ်တယ်အေးမော်တယ်ဖေးနိုင်အောင်ကြော်နေပြီလေအိတ်ပုတ်ကြီးမနေနဲ့ထတော့ဒီနေ့တို့သင်္နန်းပိတ်တော့ shopping ထွက်ကြမယ်လေနေရပါပဲကြာရှိလို့လားဘာဝယ်မယ်လို့မဟုတ်ပါခဲ့ဟိုကြီးဒီကြီးနဲ့ဝယ်စင်တာဝယ်မှာပေါ့ပြီးရောပြီးရောအစုံကနီကိုလာခေါ်လိုက်မယ်လေခဏတော့စောင့်နော်ငါရေချိုးအောင်ပါအေးပါနေလာခေါ်မယ်ဆိုလို့ရှိရင်လည်းငါဒီမှာစဉ်းစားနေလိုက်တော့မယ်လေဘိုင်ဘိုင်ဟေးဒါပဲငါရည်နော်။ဘာလို့ဆိုတော့ဘော။ငါမချော်ပင်ထွက်ချင်လာပြီဆို။ဘာဖူးမှလာတော့ပါလား။ဝယ်မှာပဲ။ဒီပါဟဲ့ဝုံဝုံစိတ်ကြိုက်တာဝုံ။Thank you.
ဒီအင်းကြီးရောပြန်ဝင်လို့ချင်းဟိုမှအများကြီးအမှတ်သွားဝယ်ပါလား No ဒီအင်းကြီးပဲလို့ချင်းစားတယ်ဘလိုက်ပါလား ငါတိတ်နေဝယ်တကယ်ငါတိတ်နေဝယ်မှာလားချစ်စားတော့မမလီဟဲ့သုံးသောင်းနဲ့အင်းကြီးကိုငါသိန်းပေးပြီးဝယ်ရတယ်လို့တုံနင်းရတယ်လုံးလိုက်တဆုပ်ကိုကြီးပဲအိုက်တော့ဘာဖြစ်လဲဘာဖြစ်ရမှာလဲ เสียอเต็ดอ่ะนี่ไม่รู้เลยอ่ะเราก็ไม่ได้สิตัวอันติไปแทนตัวเปลี่ยนไปแล้วนี่เสียอเต็ดหมดแล้วสั่งมาเลยดิสิตัวเอ๊ะทีนี้ผมไม่เสียเสียอเต็ดเอ๊ะโอเคเอ๊ะเสียอเต็ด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 เสียอเต
class မှာတော့အဓိကထားပြီးတဲ့ theme က marketing ပါတယ်။ marketing နဲ့ပတ်သက်ပြီးတော့တွေ့ကြုံများရှိတာ။ marketing နဲ့ပတ်သက်ပြီးတော့သိချင်တဲ့ knowledge တွေပါလိမ့်ရှိတာ။ Okay, အဲ့တော့ကျွန်တော်သင်ပေးမယ်เนาะ။ဒီ marketing မပြောခင်မှာဒီ chat ကိုကူးစရာမလိုသေးဘူးเนาะ။နောက်ပိုင်းမှာအသေးချာသင်ပေးမယ်เนาะ။ marketing အမိုင်းမပြောခင်မှာ organization တစ်ခုမှာရှိရမယ် structure တွေအကြောင်းကိုအရင်ဆုံးအနေနဲ့ knowledge sharing လုပ်ပေးမယ်။ကျွန်တော်ရဲ့စာတင်တဲ့အခါမှာလေကျွန်တော် two way communication ကိုကျွန်တော်ပို့သဘောကြတယ်နော်ကျွန်တော်တို့ထားမိတာကျွန်တော်တို့ပြန်ဆွေးနွေးတာကျွန်တော်ပြန်ပြီးတော့မသိတာရှင်ပြန်မေးတာနော်ပြန်ညင်းတာတွေအကုန်လုံးလုပ်ရတယ်နော်ဒီအရေးဆိုကျွန်တော်တရားလည်းမပြောချင်ဘူး okay okay ပါတယ် okay အဲ့တော့ဒီနေ့က organization နဲ့ပတ်သက်တဲ့ knowledge sharing ကိုပြောပြမယ်ပထမဆုံးအနေနဲ့က purchasing
။ပတ်ချေးစင်းနေနေကုန်ကျန်းနေဝယ်မယ်။ပြီးလို့ရှိရင်ကိုယ့်ရဲ့ suppliers တွေနဲ့တွေ့မယ်။ဒီ department ကလည်းအရေးကြီးတဲ့အထက်မှာပါတယ်။ဘာလို့လဲဆိုတော့ကိုယ်ထုတ်မဲ့ product ကိုထုတ်မဲ့ service အဲ့ဒီအပိုင်းတွေကို pricing နဲ့သတ်မှတ်တာဒီ product နဲ့လည်းဆိုင်တယ်နော်အဲနောက်တဲ့တစ်ခုကကြတော့ကျွန်တော် production factory လို့လည်းသုံးတယ်နော်ဒါတော့ကိုယ့်ရဲ့ product တွေကိုထုတ်တာပေါ့နော် product ဆိုလို့ရှိရင်တော့ဒီ production ကဒီ factory နဲ့ကတော့ပို့ပြီးတော့တိုက်ရိုက်အကျိုးတက်ရောက်တာပေါ့နော် okay နောက်ထပ်တစ်ခုအဲနောက်ထပ်တစ်ခုကအရန်ရေးကြည့်တယ်အဲ့ဒါတော့ကျွန်တော်တို့ human resource ပါအဲ human resource HR ကြောက်ဘူးလားကြောက်ဘူးလား HRโอเคအဲ့ဒီ HR ဘိုင်းမှာ HR ဘိုင်းက recruit လုပ်တယ်ကျွန်တော်ဝန်ထမ်းတွေကိုခတ်မယ်ဝန်ထမ်းတွေရဲ့ development ဖြစ်တဲ့သင်တန်းတွေပေးမယ်ဝန်ထမ်းတွေကို recruit လုပ်မယ်အလုပ်ခတ်မယ်ဝန်ထမ်းတွေရဲ့ developing အတွက်ဝန်ထမ်းတွေကိုသင်တန်းတွေသင်ပေးမယ်ဝန်ထမ်းလစာတွေတတ်မှတ်ပေးမယ်ပြီးလို့ရှိရင်ဝန်ထမ်းတွေရဲ့ဒီ safety health တွေဘိုင်းကိုသူတို့ကတောင်းဝင်ယူရတယ်နောက်တစ်ခုကတော့ finance and accounting ဒီဘိုင်းကတော့နည်းနည်းလေးကောင်းစားမယ်ပေါ့နော်ဒီဘိုင်းကိုကြိုက်ကြတာမသိဘူးမကြိုက်လို့မရဘူးနောက်ပိုင်း marketing မှာဒါနဲ့ဆက်ဆက်ပြီးတော့လုပ်ရမယ့်ပိုင်းတွေအများကြီးရှိတယ်เนาะအဲ့တော့ဟိုဒီ financing and accounting company တခုမှာအရှုံးမြတ်တွေကို manage လုပ်ရတဲ့အပိုင်းအဲဝင်ငွေထွက်ငွေတွေကိုသတ်မှတ်ရတဲ့အပိုင်းပြီးရင် credit limit တွေအဲ credit terms တွေကိုသူကသတ်မှတ်ပေးရတဲ့အပိုင်းနောက်တဲ့ department တွေကတော့အများကြီးရှိသေးတာပေါ့เนาะအဲ IT တွေရှိမယ်ပြီးလို့ရှိရင်တော့ကျွန်တော်တို့ research and development တွေရှိမယ် admin ရှိမယ်နောက်ဆုံးကတော့ supply chain ဆိုတာရှိမယ်နော် finance ကကြတော့ company တစ်ခုရဲ့အယောင်အရှုံးအမြတ်တွေပြီးလို့ရှိရင် manage လုပ်တာတွေပြီးပြီး company ရဲ့ budget ထွက်တဲ့အခါမှာတောင်းပြီးလုပ်ဆောင်ရတာပြီးလို့ရှိရင် credit limit နဲ့ credit terms တွေတမန်တခြား department တွေလည်းအများကြီးရှိသေးတယ် IT တို့ research and development တို့နော်အဲပြီးလို့ရှိရင် supply chain တို့ဒါတွေလည်းအများကြီးရှိသေးတယ်အဲ့တော့ဒီအခုပြောတဲ့အထက်မှာမရှင်းတာရှိလားဆွေးနွေးကြတော့ဘာများရှိသေးလဲကျေးဇူးပါတယ်ခင်ဗျာဒီကလာပါပါခင်ဗျာဟုတ်ကဲ့ဒီမှာဆက်တော့အေးဟုတ်ပြီဟိုင်းဟင်ဘာလို့လာတော့တော့ရဲ့မင်းဆိုဒီမှာတော့ကိုရီးယားပြောရမယ်တကယ်ဟဲ့ငါ့မနောက်နဲ့နော်အဲ့တော့ဒီကနေ့ဘာဖြစ်ပြီလဲဟုတ်လို့လားစောက်ကောင်စောက်အဖိုးကြီးအရင်ပြောThank you.
လုံးကြာကြာသမျှအမျှယူတော်မူကြပါကုန်တော်သာဓုသာဓုသာကုသိုလ်အလုံးကြာကြာသမျှအမျှယူတော်မူကြပါကုန်တော်သာဓုသာဓုသာဓုကုသိုလ်အလုံးကြာကြာသမျှအမျှယူတော်မူကြပါကုန်တော်သာဓုသာဓုသာဓုပါဗျာသမီစောစောကမေကြီးဖះရှိခိုးနေလို့သမီမေကြီးကိုဘာပြောစာရှိဟိုသမီလေးရောစောစောကတော့ထမင်းစားပြီးဒါနဲ့သူ့ခန်းထဲဝင်သွားလေသမီခလေးနဲ့စကားပြောချင်လို့လားဒါဆိုမေကြီးသူ့ခန်းထဲကိုဖုန်းသွားပေးလိုက်မယ်လေရရတယ်မေရတယ်စောစောကသမီတော်သမီစီကိုဖုန်းခေါ်လိုက်သေးတယ်သူဖုန်းမကင်ဘူးမေကြီးစိတ်ကောက်နေတာထင်တယ်စိတ်ချပါသမီရဲ့ခလေးကိုမေကြီးဂယုစိုက်ပါတယ်သမီးဓာလေးကို့အလုပ်ကိုကိုစိတ်ဖြံပြောင်းထားပြီးလုပ်ဟုတ်ကဲ့ပါမီးရဲ့စိတ်ချပါဒါနဲ့သမီးတို့ဖះတဲ့တာရောပြီးရနေပြီပြီးရနေပြီမီးရဲ့ဟိုထီတော့တင်ပွဲရောလေဒီဇင်ဘာလ9ရက်နေ့သတ်မှတ်ထားတယ်အဲ့ဒီထီတော့တင်ပွဲကြရင်အမေရောသမီးရောလာမယ်နော်ကို့မိသားစုအလှူပဲသမီးရဲ့လာမှာပေါ့ဟိုသမီးကလေဟိုသမီးကိုပဲစိတ်ပူတာသူစိတ်ရောအမေကြီးတည်တဲ့အတိုင်းပဲစိတ်မပူပါနဲ့ကွယ်ကလေးမေကြီးရအောင်ခုတ်ခဲ့မယ်ဟုတ်ပြီလားဟုတ်ကဲ့မေဟိုဒါဆိုဒါပဲเนาะသမီးဖုံးချလိုက်တော့မယ်အေပိသလုံးနဲ့ဆရာတို့ဘောကြတဲ့ဘိကလေးတော့အများကြီးရှိနေမှာပေါ့နော်အဲ့တည်းအားလားဆိုတယောက်ကဆရာရွေးချယ်လို့ရှာတာပေါ့
ชิดตัวเธอจะเอาไปเสียหมดไอ้น้องไม่ใช่เลยเสียไอ้น้องไม่ใช่อ่ะชิดตัวไม่ใช่อ่ะ ชิดเดียวเสียเย่เสียเย่นอกแขนชีนี่ดูต้องติดติดชนะเสียมาชิดตัวสิละไอ้น้องสิลาปอถ้าอยู่ที่อยู่ ต้องไปรู้จักสามีเสียต้องตะเคียนมีญาติบ้างเนาะเสียต้องไปชิมตัว ตอนนี้จะได้ไหมครับยังเป็นไรหรออืมอ๋อสวยมองได้แต่ไม่ได้ต้องเผื่อไปไหมนี่เนาะต้องเชื่อหมอมองขนาดเราไปทางหมอหมอปีต้องเขาเนี่ยจะให้ยันจัดเนาะจะเขียนบอกเราหมอมันยาวเจ้าพัดดาวก็ไม่ยาวหรอกเสียต้องเชื่อมีตัววิ เสียมาแต่ลูกอนาคตเพื่อเรื่อยแต่ย้อนเส้นเลยชีวิตชีวิต
เสียหาต้องจั่วผิดอ่ะมั้ยเสียหาต้องอั่วผิดกูผิดอ่ะมั้ยแม่งกันเลยมองจีอ่ะเลยทิศบันยังไม่ตะบงอย่างเนาะพี่อยากได้ทิศบันไม่กระเดมาลุเลยมองทิศบันอ่อนเนี่ยตัดตาทิศาเดียวจําหมดทาลุถ้าส่วนมองว่าทิศาเดียวหลูน้าเลยลักษณะแล้วแหละ มองเล่นกันทาริเทศาเดียสุราลิโกจินเนตะเดตุบอมาอตุยออตายอเปสะดาตุยเนี่ยกวยามาเวဖြစ်ဖြစ်ကိုရဲ့စစ်กวยามาเวဖြစ်ဖြစ်အခွင့်ရရလာရင်တော့မှာအဲ့ဒီအခွင့်ရကိုရှောင်တိန်သွားနိုင်တယ်တမားရီအားတော်မှာလက်ခံတာမင်္ဂလာပါဆရာဆရာကလေးစောပြီးတော့လက်ဆောင်လေးပေးရှင်လို့ပါဆရာကဒါသမီးတွေရှိလို့ဒါဆိုဆရာမအဲ့တော့ရှိဘောနော်